Mingla ba, bi in pre dalam apa? Dini suni kah dua jono pikot hadu aro. Kini muda tu dari parti KNPP, kah dua mune, pon sami pipa aja. Minyak me di kah jauh aro di, lana kah tengah ye chin de. Now in USCC mapo no, di tapong tu cuma KNPP apa orang ye jauh ni, di tapong tu ye lu samu de. Now PDF chin de di boh ni. Ini jauh ni minyak tu mapo pipa aja. Mingla ba, pon sami. Okay, mingla ba. Okay, permasu aro di telur aro di NUCC pasibu ne pada video terindah sih ne belu lah ceno tu yara boleh. So terusnya ni ala negai pu shipu EU shipu paralu ceno jangan pi tiada abar. So KNPP ada kah barabo. So baca KNPP ni ne di tapos ni mah paralu. So papa baca paralu tu lah ini tu cepat berlaku. Okay, ceno lo. Kini muda tu deh parti yang ngaji iman jekar si barah. Sebab jenaruh thangguan leader si kan iman, na thangne takuhne, tiga roh jenaruh kat tiga lola Yesus le, ngaji mugu jenaruh swekai gila. Pade, baca oleh sebab jenaruh kini lumiure kat tamain jang si ke barah. Sebab busy kuneh, tungse kure kat kumen kucine, tiga lola swan ni lain lagi le, lumiure lumiure pade. Sebab Britisha Kapamabigo kulonai lupa cengah jenaruh pakai ramu, dah mele. Pamabi lola iya biar tau paymah, jenaruh kapamabi ye, sebaik itu ni le jenaruh sweater cengkan rapi balai. Dah biangu tangku angazan ni nak kuni pot jenaruh januari lama jenaruh Karenni biye, minama gule kaya bi ne semua, kokang gay le rapi dah wano. Sura tu tu lebe jenaruh dini kapaji ma piang le ni de. ในงานยี่วันเนาะในงานยี่อุตสาหะพิเศษนี่ยาวจันโอจีไรเด็กข้ามาจันโอรู้ดีกับบ่าวลู่อัดอะไรจันโอรู้ก็ดีกับเราอเมริกาดันดูยี่เดียร์มีอะไรเนี่ยกูวันพิจารณาเพื่อวิวาสีอยู่ลู่ลู่รับพิจารณ์สุดอ่ะอะไรเนี่ยจันโอรู้ก็ทีนี้กับบ้านในงานยี่เสนอเดียวจันโอจีไรเด็กข้ามาดีเฟรชเนี่ยก็จันโอรู้ดีแต่ยังนั่งลุ่มอยู่เรื่อยคุยอยู่กูกางเท้าพอสาวในเนี่ยดันดูยี่วันเนาะเดียร์มีอะไรกางเท้าพอสาวในเนี่ย สนิทกูพี่เดียวจันโอยงจีเดียวแต่จำเลยจันโอรู้กันนะท้าวเนี่ยตะคุณเนี่ยมาจันโอรู้เฟรเร่บ่เนาะเฟรเร่กูจันโอรู้ยามีบ้าวิเชลัยดับพี่เดียวไอ้รอเอ็นยูซีซีมาบาดเจ็บป่าอย่างเดียวสุดเลยฮะเอ็นยูซีซีมาจันโอรู้ในไงอุดิเจลีกูชีเอะอะไรก็รอจันโอรู้เสียนาชินเนี่ยอาณาชินหูดมีอ่ะช่วงนี้นั่นนับว่านับว่าเด็บบ่เนาะนับว่าเนี่ยก็รอจันโอรู้นะท้าวเชฟเพื่อที่บ้านชีกันอุดิพี่เตยี ส่วนนั้นนับตรงอะไรเฟรเรดิมูกุสิปิองดูที่สาวีนั้นนับเลิกอะไรยะตาสุยาปอทวนยิสูเรตานังไงอุดิเจชีไอ้รอจันโอรุกาเลเฟรเรกุตัวเมสุริชิชีเอจันโอรุดีจันโอรุลูชินเนอีตัวกูเป็นพี่ทางกูเองหมดเนาะดาวเลยยานในมังบุนะท้องเสียเอากันไอ้รอนะท้องเสียกูพี่เต็มเอจันโอรุเฟรเรดิมูกุสิที่สาวีกูอามาคัมเอนั่นเมื่อเสียนาชินเนอานาชินมันจะมีอะไรจันโอรุ อุตส่าห์บอกพี่เต๋อไม่ชงยิ่งบุตรจันโอจูด้าส่งยาตัวเมื่อสุดเลยในงานยี่มันเจดีกาจันโอรู้เขียนนี่มีอุตส่าห์ตัวเองปาร์ตี้เนี่ยในงานยี่มันเจเนี่ยใกล้นี่แหละพี่เด็กแต่จำเลยจันโอรู้กาเลยไอ้ที่รู้นะท้องเสียกูพี่เต๋อมีมาเสียนาชินสนิทชงยิ่งอ๋อแต่ก็เว้นตัวเมื่อสู้เพื่ออารมณ์เนี่ยผู้บังบุสุดเลยจันโอรู้เอ็มัวร่ากาเลยสิแต่จำเลยจันโอรู้เอ็นยูซีซีเดม่า ผู้บังป่าวเองหลายอย่างเช่นพิจารณาเนาะดีกว่าอยู่เช็คกันอะไรพิจารณาเนี่ยโอเคโอเคสรุปไอ้มาจันโอไอ้ทรินซ์ชินเนี่ยเวลาเดินเนี่ยจันโอจะเดาสิเกี่ยมพีพีป่าวเองอีอูชิพเว่ป่าวเนาะแล้วตัวช่วยอะไรมาป่าดีกว่าไอ้จังเลยเนี่ยเนี่ยเกี่ยวกับอะไรเนี่ยเปรียบเปรียบป่าวเนาะจันเนี่ยเปรียบดีอินบาลเลยอินซีเลมาทุเรียเปรียบมาป่าเนี่ยดีกว่าเนี่ยโอเค สรุปจันทร์ล้อเสียบเอ็นยูซีซีมาการอจันทร์รู้สุขเวทาราการอจันทร์รู้ผู้ใดวันนั้นท้องเนี่ยเสียอยู่กับเวียร์ยันลันเนี่ยนี่เดลล่าเลยซีอาร์พีเอชลุ่มอยู่บ่เนาะจันทร์รู้ที่จูรีเลจัตเตอร์เมซิชีเดสุขเวทีนั่นหมายถึงนั่นหมายถึงในงานยี่ปาร์ตี้ดีบ่นั่นคือการจะรอจันทร์รู้ที่ตั้งเอาเชื่อในมิริชีเดนั่นหมายถึงลูดูกาเล่จันทร์รู้ di amyuta kukan donayu tau kane ni ta shi sei bain de kubo no
So at the low, general, let to less, Siman can't go in a Ocho in a mill, a sheet. Defer to legitimacy sheet, general, tying the lenneck and quesy. Digger a dot and you don't coo, general, low lighter, pound lighter. So not a hoogar or general dine, free file, the yenigan is siana, they meet and not by ma, general, siana, shingo, yamima, how's a war, not general, tolanet, new dolai, superiwa. New dollars with the baby CDM, Lunga, Newt Midi, now General CSU, we were not the Alon Power Net, the Tongua, the Gajano, Quasi Light Up Pit. Pito, Eddie Margin, and Rotain, the Lenaka, and Quasi Becca, your Power and Agaro, Ponga Mimune Palajare, but your lesson through yet. Leshi in the tar, what not? Leshi in the tire, but who in the tire through Tisau Tire, Quasi Tisau Mupong and Shire. Now we man Nanga ye. ဥတီကျက်နဲ့အီမန်းကျက်ပေါ့နော်ပုံစံမတူဘူးတချို့ကတော့အာဆရာတို့တည်ကြတဲ့အတိုင်းပဲတချို့ကတော့ကျွန်တော်တို့လိုပဲအမျိုးသားတန်းတူရေးတရားမြတ်တိုင်းနဲ့ကိုပိုင်ပြတ်တန်းဝင်ပြေဝရှိတဲ့ တော့ဘောငငယ်ဥတီကျနေဒီမန်ချက်တွေခွဲတာလည်းရှိတယ်နောက်မှပထဝီနေထားရသူတို့ယက်တီတိဆောင်နေရတဲ့အထားလည်းရှိတယ်ပုံမှာပါဝင်လာတဲ့ပုံစံတော့မတူဘူးကျွန်တော်တို့ KNPP တော့ဘောဟိုဘောလေ့ကျင့်ဆောင်ရွက်သွားလို့ရတယ်လေဒါကြောင့်မလို့ကျွန်တော်တို့ကတော့ပြည်နယ်အတွင်းမှာရှိတဲ့လက်နက်ကိုင်ဖွဲ့စည်းတွေအားလုံးနောက်မှနိုင်ငံရေးပါတီတွေအားလုံးခုနပြောတဲ့ CVOCS အာတက်တဲ့ဗောနော်တက်တဲ့ကြီးပါလာတယ်လာတယ်လဲရှိပါတယ်နာမည်နဲ့ဟုတ်မှာ ဥစားပေါ့ဆရာပြောသလိုပဲတချို့ကတော့အစီအင်ကြီးကိုလက်မှတ်ထိုးထားတဲ့ခါကျတော့သူတို့ရဲ့နိုင်ငံရေးစဉ်းစားချက်ကကျွန်တော်တို့နဲ့တော့မျိုးတော်မတူဘူးပေါ့ဗျာတူတဲ့ခါကျတော့သူတို့ကလည်း NCA ရဲ့ရုံးမဲ့ကိုလည်းသူတို့ကဥစားပေါ့ပြောသီအိုရီရလာအနှစ်သာရရလာသူတို့ပြောနေတာအနှစ်ချုပ်ရလာလက်ခံထားသေးတယ်လို့သူတို့ကလည်းအမြဲတမ်းမီဒီယာမှာဖွင့်ဟပြောတယ်ဆိုတော့အဲ့ဒါကလည်းတခုရှိနေတယ်သို့တော်
င်ပြုတ်ကြဘူးကတော့ပုံတော်သားရှိတယ်နောက်2008ဖွဲ့စည်းပုံဖြတ်သိမ်းရေးမှာလည်းဒါအနေငယ်ဖွဲ့လဲမှုရှိတယ်ကျွန်တော်တို့က2008ဖြတ်သိမ်းမှဒီကျွန်တော်တို့ရဲ့အမျိုးသားတန်းတူရေးတရားမျှတရေးရမယ်လို့ကျွန်တော်တို့ကခံယူတယ်ဒါပေမဲ့သူတို့ကတော့ NCA က2008အောက်ကနေမှကျွန်တော်တို့သွားတဲ့နိုင်ငံရေး process ဖြစ်တော့လေဆိုဒီပေါ်ဒီမှာနည်းနည်းလေးဒွိဟဖြစ်တယ်လားတော့မသိဘူးဆိုတော့အမြင်နာမကိုသိမဖို့ဘူးဗောဗျာဒါတော့ပုံမှန်လင်းလင်းပြောပြတာပါဒါပေမဲ့ပါဝင်မှုကတော့ကျွန်တော်တဲမှာရှိပါတယ်လို့အဲ့ဒါကိုကျွန်တော်ကတော့ရှင်းဖွဲ့လောက်ဆိုတော့ကျွန်တော်ပြောပြထားတာဖြစ်ပါတယ်ဗောနော်ဟုတ်ကဲ့ဆိုတော့တော်တော်များများကဒီတော်တော်များများတော့မဟုတ်ဘူးလေကောင်းစဉ်ဟိုအခြေအနေရမတူကြဘူးဗောနော်ဟုတ်ကဲ့ဆက်မြေလို့ကြတော့ဘာလဲကျွန်တော်တို့ဒေတာဆိုင်ရာအတိုင်းပဲခံကောင်းစီကျွန်တော်ဟိုနေ့ကဥဟိုဟာ slide တဲ့မဆက်ကောင်ပြောသွားတယ်လေအဲ့လိုနားလဲတယ်သူချင်းမှလည်းအဲ့လိုအတိုင်းပဲခံကောင်းစီတွေတချို့နေရာတွေမှာဖွဲထားတယ်တချို့နေရာကြတော့လည်းခုနကင်းယူဆိုရင်သူနာမည်နဲ့ပဲပါတယ်ဟို PIA ဆိုလည်းသူကချင်းအတိုင်းပဲခံကောင်းစီနေနဲ့ပါတယ်တဲ့အဲ့လိုမျိုးတွေရှိမှာပေါ့ဟုတ်ကဲ့ရှိဟုတ်ကဲ့သူထူချားမှုရပါဝင်တာပေါ့နော်ဆိုတော့နောက်တစ်ခုကျွန်တော်မေးချင်တာအခုဟိုတပ်ပေါင်းစုကတော့ကျွန်တော်တပ်ပေါင်းစုကသူလုပ်ငန်းစဉ်တွေရှိမှာပေါ့လေကျွန်တော်တို့ဒီဇင်ဘာထဲမှာစီဝေးတွေခေါ်မယ်လို့လည်းကြားရပါတယ်ဆိုတော့ကျွန်တော်အဓိကမေးချင်တာအဲ့တော့ဒီအခုပါဝင်လာတဲ့လက်နက်ကိုင်ဖွဲ့တွေနဲ့အခုအသစ်ပေါ်လာတယ်ပေါ့နော်ကျွန်တော်တို့
you know, PDF ပေါ့အများစိတ်ဝင်စားနေတာ PDF မှာလည်းကျွန်တော်တို့ NUCC sorry NC NUG အောက်မှာရှိတဲ့ကော်ပိုရိတ်ဝန်ကြီးအောက်မှာရှိတဲ့ဒီ PDF ရှိတယ်လို့ local PDF လည်းအများကြီးရှိတော့ဆိုတော့ကျွန်တော် footage တွေမှာဒီတက်ဖို့နေတော့မှာတွေ့ရသလောက်ဒီနေ့ကလည်းကျွန်တော်ဒီအဲ PNDD ဒုက္ခသည်ရေးကူညီနေတဲ့လူတွေအောင်နဲ့ဆွေးနွေးမိသလောက်ကဒီ PNDD မှာလည်းဒီ PDF လက်နက်ခဲတော်လိုင်းရတော်တော်ကြီးဟိုဟာအရှိကောင်းတယ်ပေါ့နော်နည်းမြေတော်တော်များများထိချိုးတာတဲ့သဘောလည်းတွေ့ရတယ်တက်တယ်လည်းဟိုတော်တော်ကြီးမားတဲ့သဘောမျိုးလက်နက်တွေလည်းတော်တော်လေးကောင်းတဲ့သဘောမျိုးကျွန်တော် footage တွေမှာတက်ဖို့နေမှာတွေ့ရပါတယ်ဗျအခု PNDD မှာဒီအခု KNPP နဲ့ဒီအတက်ပေါ်လာတယ်ပြောရမှာပေါ့နော်ကျွန်တော် PDF တွေနဲ့ကြားမှာပူပေါင်းဆောင်ရွက်ဖို့ကတိုက်ပွဲဖော်ဖို့ကဘယ်လိုမျိုးရှိလဲပြည့်ဟုတ်ကဲ့တို့ Karenni ထဲမှာကတော့တဲကပုံစံမျိုးသုံးမျိုးလောက်ရှိတယ်ရှိရဆိုတော့ခုနကပြောတယ်ကျွန်တော်တို့ KNPP ကတော့ဒီမေလ20ရက်နေ့မှာစစ်ကောင်စီနဲ့စပြီးတိုက်ပွဲဖြစ်တယ်ပေါ့ကျွန်တော်တို့တိုက်ပွဲဖြစ်ပြီးရတယ်ကျွန်တော်တို့လူငယ်လူရွယ်တွေကလည်းဟိုရရလက်နဲ့ဆွဲပြီးရောမှာသူတို့လည်းပါဝင်လာတာပဲတိုက်ပွဲတွေချိန်မှာလေပါဝင်လာပြီးရောမှာတဖြည်းဖြည်းနဲ့ကျွန်တော်တို့ဒီဟို PDF တွေပေါ့နာမည်တက်ပြီးမှဖွဲ့စည်းကြတယ်ဖွဲ့စည်းကြတော့အခုလောလောဆယ်မှာတော့ကျွန်တော်တို့အာဘာဒေတာခံပေါ့နော်ကာကွယ်ရေးတပ်ဖွဲ့တွေအနေဖွဲ့စည်းလိုက်တယ် KNDF ဆိုတာမျိုးရှိတယ်နောက်ပြီးမှကျွန်တော်ခုနပြောတဲ့ NUCC ရပြီးရှိရပေါ့ကြီးကြပ်မှုနဲ့နော်ထောက်ပံ့မှုတွေလက်တည်နေ PDF ဆိုတာလည်းရှိတယ် PDF ဆိုတာလည်းရှိတယ်နောက်ပြမှာကျွန်တော်ဂျေဆက်ဆိုတဲ့ပေါ့နော်လွတ်လွတ်လပ်လပ်နဲ့ freedom ပေါ့ဗျာ freedom fighter တော့ပြောအဖွဲ့တွေကလည်းရှိတယ်ရှိတော့ကျွန်တော်တို့ကတော့လောလောဆယ်ပြည်နယ်အတွင်းမှာကတော့ကျွန်တော်လက်နက်ကိုင်ဖွဲ့စည်းရတယ်အားဖွဲ့ရှိတယ်ဆရာတို့ပြကြပြီဒါမဲ့တကယ်တမ်း NCO လဲလက်မမတို့တို့တို့လဲကြံတဲ့ဒီဟာပေါ့စစ်ကောင်စီနဲ့အောက်မှာပေါ့နော်ရတ္တိပုံစံအနေထားမျိုးလဲမရှိတာကျွန်တော်ခင်ဗျတခွဲပဲရှိပါကျွန်တော်တို့ရဲ့အောက်မှာကတော့ဒီနေ့ပြည်နယ်တွင်းမှာတိုက်ပွဲဝင်နေကြတဲ့ KNDF နဲ့ KNDF ကတော့အဓိကပဲကျွန်တော်တို့ KNDF နဲ့ကျွန်တော်တို့ကအဓိကလက်တွဲတိုက်ပွဲတွေပေါ်ဆောင်လာဖြစ်တယ်။အဲ့ဒီမှာကျွန်တော်တို့ KNPP ရဲ့စီဦးစီးချုပ်ကဒီ KNDF နဲ့စီဦးစီးချုပ်လည်းဖြစ်တယ်။ဆိုတော့ကျွန်တော်တို့ကစီဦးစီးချုပ်ကနှစ်ခုလုံးကိုစီဦးစီးချုပ်ဖြစ်တယ်ပေါ့နော်။ဆိုတော့နောက် PDF တွေပေါ့ NUG CRPH ကနေမှတော့ကင်တွေ့ထားတဲ့ DF တွေကလည်းတိုက်ပွဲဝင်တဲ့အခါမှာကျွန်တော်တို့လည်းပြန်ပေါင်းလာပါပဲ။ပြပောင်းတဲ့ခါမှာစီရတော့ဒီcentral command ပေါ့เนาะ chain of command ကတော့ကျွန်တော်တို့ရှိရနေသွားတာဖြစ်တယ်ဒါပေမဲ့သူတို့ရဲ့ရက်တည်မှုကတော့ထောက်ပံ့မှုဘက်ကရဒါပေမဲ့ကျွန်တော်တို့ KNDF တို့ဘာလို့ကတော့ကျွန်တော်တို့နဲ့အတူတူပဲပေါ့เนาะအဲ့လိုမျိုးပုံစံမျိုးသွားနေတာဖြစ်ပါတယ်အဲ့လိုနောက်တစ်ခုကတော့ဒီ NUG ရဲ့ CA တော့ပေါ့ဒီ central command and coordination committee ဆိုတဲ့ C3C မှာလည်းဒါကလည်းကျွန်တော်တို့ကလည်းပါဝင်ပတ်သက်မှုတွေရှိပါပေါင်းမှုတွေရှိရခါကြတော့ဒါကတော့တနိုင်ငံလုံးအတိုင်းအတာနဲ့တော့ကောင်းဒါတစ်ခုအတိုင်းအတာနဲ့တော့ကောင်းဒီမှာရှိနေတဲ့နိုင်ငံလုံးမှာရှိနေစီရေးဒေါ်လာရေးနဲ့နဲ့ကြိုက်ဖွဲ့စည်းတွေကိုကျွန်တော်တို့ chain of command စီစဉ်ဆောင်ရွက်သွားမလဲဆိုတဲ့ပူးပေါင်းဆောင်ရွက်ကောင်းပါပဲဆိုတော့ကျွန်တော်တို့ကတော့တော်တော့ပြောမယ်ဆိုတော့ Karenni တဲမှာတော့ CA ရတော့ဆောင်သွားနေရှိပါတယ်